တက်လို့အာသနဲ့ပတ်သက်ရင်ဘာမှနားမလည်ဘူးဒီကောဘာလို့နားမလည်မှာလို့ရောအာသနဲ့ပတ်သက်လို့ကတော့မထိနဲ့မြို့နဲ့ရိုးနဲ့ကိုအာသာကျွမ်းလာတာဟာတကယ်လားဟုတ်ရငါတို့ပါရီကဆိုရင်ကုန်ချန်ပီယံဟာဘယ်လိုလုပ်ပြောသားမအောင်ငါမမွေးခင်ကလေးအတိုင်းရင်ကုန်သွားတယ်ယခုချိန်ဒီပေါ်ကိုမလာတော့ဘူးကြာအဲ့ဒါတဲရာမနောက်နဲ့အကောင်းဆုံးမဝမ်းမွေးရလဲမြမအသေးဘော်လုံးလေရွေးစင်စင်မှာပါတယ်လေတကယ်လားဟာမင်းတီဗီတွေရမင်းမကြည့်ဘူးလားမင်းကြည့်ဘူးကတော့ပါမမပါလားဘာလို့ကြည့်ဘူးပါတယ်လို့ဆက်ပါဥစ္စာမှာအိမ်မှာငါကိုမိုင်ကွန်းကိုရှိတယ်ဘာကွင်းတော့တရေကွန်းဘာလုံးမရှိတယ်ဘာလုံးမရှိတယ်အိမ်မှာတော့ငါအများရန်ကန်နေကြဟောအဲ့ဒါဆိုကိုဝမ်းမဘသူတွေဖိတ်ခေါ်ပြီးကန်သေးတယ်ယောက်ျားလေးတွေခေါ်ကန်ရင်စကားများရန်ဖြစ်မှာတောက်လို့နောက်ကတရှင်းဆိုသားတဲ့အစိုးတော်ရွှေကြီးလေးနဲ့ငါအိမ်မှာနှစ်ယောက်တည်းကန်တယ်ဟောနှစ်ယောက်တည်းကန်နေတယ်ဆိုတော့ကိုဝမ်းမဘိငါမကမီကလေးမောင်ဘိငါမထားတော့ငါတိုက်စစ်မှုပေါ့ကွာဂိုးသွင်းတဲ့နေရာတာဝန်ယူတယ်သူကဂေါ်လီပါဂိုးဖမ်းတဲ့နေရာတာဝန်ယူဟောသူကဂိုးသမားဟာငါလည်းချက်ကောင်းချောင်းချားတဲ့ကနေဘလူဝန်သွင်းလိုက်အောင်ပတ်ချောင်းဟောမိုက်တယ်သူလည်းသူကိုဝမ်းမခံအတန်နာပိတ်ဆို့ပိတ်ဆို့ထားတာဟာကျုပ်ကလည်းပတ်ချောင်းတယ်ကျုပ်ကလိန်တယ်လိန်တယ်သူကပြန်ပတ်တယ်ပတ်တယ်ကျုပ်ကလိန်တယ်သူကပြန်ပတ်ဟုတ်တယ်တစ်ခါတစ်ခါကျတယ်ဟောရတယ်ကျုပ်လည်းချက်ကောင်းချောင်းချားတယ်ဒိုင်းတော်သွင်းချိုင်တယ်တော်ပြီဝန်ကန်ဒီလောက်ကကျမအဝန်ကျန်းနေဆိုပြီးအနီးကပြပြပြန်ဆွဲထုတ်ချိုင်တယ်ဟောကျွန်တော်အရင်ခံစားရရတယ်ရောသားရဲ့ခံစားမှာပဲကျုပ်လည်းမျိုးလည်းဝန်တို့လို့အရှုံးမပေးတဲ့စိတ်ဓာတ်နဲ့နောက်တစ်တယ်ဘောတလုံးရတယ်ဒိုင်းတော်သွင်းချိုင်တာတော်လိုက်တာသူဖမ်းကျင်မရတဲ့ဘူးကိုယ်တော့တန်တန်လေးဝန်သွားတော်ပြီတန်တန်လေးဝန်သွားဟောကိုးသွားတာလေကိုးသွားကောင်မလေးတော့ကျွန်တော်ပြောသွားပြီဘာပြောတော့အာကိုယ်တော့ကောင်းလေကကဲဟေးနေကိုကိုသွင်းတော့လားဒီကစားကြခြင်းတုံးတာပြန်ဆိုင်တီးတာကျုပ်ရှင်းပြီခေါင်းရှင်းပြီခေါင်းဒါတချီအောင်ဆင်ပြီတော့ဆင်ပြီတော့ဆင်ပြီနှမောင်းချီဆောင်ပါရကျွန်တော်ဘာလဲတာကျုပ်ရှင်းပြီခေါင်းဘာလို့တာလုံးမနေတာရပ်ပါရပ်ပါတချင်းဆိုရမယ်ရပ်ပါရပ်ပါဟုတ်ပါတယ်နေမရပါကြီးတော့ဘာယူဒါရပ်ပါဆွဲကြိုးကြီးလေရပ်ပါဆွဲကြိုးမမသိကိုကိုကိုတေချောင်းကြံလာမမသိကွာကျုပ်ကျုပ်ရှင်းပြီခေါင်းရှင်းပြီခေါင်းဟဲ့နောက်မှရေးပေးကိုဆွဲကြိုးချွတ်လိုက်တာကျုပ်မဲ့ရပ်ပါဆွဲကြိုးချွတ်လိုက်စမ်းပါတက်တက်နောက်ရှိတယ်ပေါ်တယ်ပြိတဲ့ဟဲ့ဟာလားဆောက်ကြမူလို့ကြတယ်ပညာမတက်တဲ့လူနဲ့စကားပြောတာပြိတ္တေကျွန်တော်ပါသိခါကြတယ်။ဟဲ့ဟဲ့ဟဲ့ပညာနဲ့ဘာဘောက်ပညာနဲ့လာရှိ။မင်းဟုတ်လောက်တော့ဟုတ်တယ်ကွာ။ပညာနဲ့ဘာလို့လဲတိတ်မရှိဘူး။မင်းဟုတ်လောက်ပါလား။မိုက်တယ်ကွာ။မင်းတက်တယ်ရှိတာပြောတာပါ။ရှိတယ်။ဟဲ့မင်းတက်တယ်ရှိတယ်ဆိုလို့ရှိရင်ငါဖုံးတာမှာမဲ့ပေးလိုက်မယ်။ဟဲ့မင်းဘယ်ဖြစ်ပေးလိုက်ရ။ဘာလို့ဖြစ်ရမှာတော့။မဖြစ်ရဘူးမလား။ငါရောက်ကြည့်။ကိုဖုံးကိုတော့မလောက်လို့သူ့ဖုံးပေးဖြစ်ရမယ်လို့။ဟဲ့ကွာ။မင်းကဘာလို့ပညာတက်တယ်။ပညာတက်လို့ဆိုင်းနေတာကွာကဲ။အဲ့ဒါမင်းငါမေးတာမှောင်ဖြစ်နေမှာလားပြော။ကဲမို့အများကြီးမပြောဘူးကွာမို့။မင်းမေးတာတော့မှသိတော့မှဖြစ်နေရင်ဟောဒီမှာတတော်ပေးမယ်ကွာကဲ။မင်းငွေကြီးစကားတော့ပြောရဲကောင်းမင်းဆောင်ရဲကလို့ပြောတာကဲမင်းမေးတာငါမဖြစ်နိုင်ဘူးဘယ်တော့ပြရမလို့ပြောတာတနာတော့တနာလို့900ပဲပေးတိုက်ယူမလားတက်တော့နဲ့900ပြရမလားကဲကားယူမလားဟာမလို့ဟောတိုက်နဲ့ကားတော့မရှိဘူးကွာကားနဲ့တော့တိုက်ပေးလို့ရတယ်မပြောနဲ့တက်တော့နဲ့900နဲ့လောက်မယ်မင်းကမဖြစ်နိုင်တက်တော့ငါမဖြစ်နိုင်900ဒါပဲအဲ့ဒါဆိုမေးမယ်မေးတာခေါင်း3လုံးအမီး3ချောင်းခြေထောက်ကလည်း3ချောင်းအောင်မှန်လည်း3လက်ပါလေငါကဘာငါတော့ပြောတာဟိုမင်းဒီကမွေးစကားပြောရဲကောင်းပြင်းနိုင်ပြည်လေးခေါင်းလုံးအမီ3ချောင်းခြေထောက်3ချောင်းတောင်မှ3လက်နဲ့ငါဘာငါတော့ပြောတက်ပညာရှိပြောဟုတ်တယ်ပညာရှိပြောပညာရှိခေါင်းကတော့လို့ဟုတ်တယ်တောင်မှ3လက်ဟုတ်တယ်ခြေထောက်3ချောင်းဟုတ်တယ်မတီးဘူးရအဲ့လောက်စဉ်းစားမနေဘူးမတီးဘူးရယူတယ်လေမတီးဘူးဟာငွေရှားတာလွေးလိုက်လားငွေရှားတာလွေးလိုက်လားဟုတ်ပါဘူးပြန်မေးကြိုက်တာမေးတာငါမှောင်ဖြေရမယ်လို့လားမမေးတော့ပါဘူးဆက်နဲ့မေးမေးတာပြန်ပြန်ဖြေခဲ့ပါဦးအဲ့ဒီခေါင်း3လုံးတောင်မှ3လက်ခြေထောက်3ချောင်းအမီ3ခုကဘာငါတော့မဖြေနိုင်ပါဘူးငါငါတာမေးတာဘာငါတော့ညာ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 ကဲဆိုင်ဘက်ကဆိုလို့ဆိုင်နဲ့ပတ်သက်တာတီးတာအဲ့တော့ကျွန်တော်ကဘလာဆိုင်တီးပြီပြဘာဘာကိစ္စတော့ပြောဒါနဲ့လူလေးတို့ဆိုင်နေကလူရှင်တော်မိုင်းလူဆိုတဲ့အတန်ဘာကြားမိသလားလို့ပြောမိုင်းလူအဖပြေမှာပဲပါပြောတာရှိတယ်ပြောတော့အဖကျွန်တော်ပဲပါဒါကြီးပေါ့ဟာဒါလေးပေါ့လို့ဘာလို့ပေါ့ပြော
လူလေးအမေကဘာကိုလူဂျုံစားပေးလိုက်ဟောဟောမှာအိမ်ကျမ်းမရောက်တာကြာပေါ့ဟုတ်ပြီဟုတ်ပြီတေချာဖတ်ဖတ်လိုက်ပါဟာပဲအကျုံလာပြီဝမ်မိုတဲခုကမှာအဖော်ခေါ်အိတ်တာ၃တောင်းဟာစားလွဲပါလေဟာဒီစားမဟုတ်ဘူးပါရောဟာစားပါစားအကျွေးသေးကြီးနဲ့ပါနေတယ်မနေ့ကညဥစ္စာစရင်တို့ထားတယ်အစားပဲမှာတော့ဟုတ်ပါဒီပဲလွဲသွားတာအလုံးတော့မှမှာလေနှလုံးမိုးက၃တောင်းဟာမဟုတ်ပါဘူးမင်းလည်းမဟုတ်သေးဘူး။အနေလုံးဒီနဲ့လွဲနေတယ်။စပင်မှာတော့ဒီထဲမှာရှိနေမယ်။ဟာအတက်ကြီးတော့။အော်အပေါ်မှာဟုတ်ကဲ့။အဖကိုလည်းမဖတ်ပြလဲဆောင်အခြေမရှိဘူးလို့။ဟုတ်တယ်။သူတဲ့သားလေးမိုင်လူတဲ့။မင်းအိမ်ကထွက်သွားတဲ့နောက်ပိုင်းမင်းအမေဟာဆိုရင်တခက်ခက်နဲ့ရီးနေတယ်သားရဲ့။သူလည်းကမှပဲပြောသွားတော့တယ်။ငိုးနေတာတခက်ခက်နဲ့တက်နေတာဒီလိုတော့။သားလေးကမောင်နှမလေးယောက်ထဲမှာမိဘကိုအတိတ်ဆုံးသားဆိုတော့နှစ်နှစ်ရှိပြီနော်တဲ့အိမ်ကိုတကြက်မှလည်းပြန်မပို့သေးဘူးကိုကိုကိုဖုံးပေဖို့နောက်ကိုမလောက်ဘူးဖြစ်နေတယ်မင်းအဖေရဲ့အလုပ်ကျူးစားမှုကြောင့်အမေတို့နင်းနေတဲ့အိမ်ထဲဝိုင်းလေးတော့ရောင်းလိုက်ရပြီသားရေအစင်ပြေတာပေါ့ဗျာလို့စတာနော်သားကတလားတလားကိုနှစ်ကြိမ်နှစ်ကြိမ်ပြန်ပြန်ထောက်တယ်နော်ဘာလဲတော့ဓမြောင်နဲ့တဲ့လုံးပြန်ပြီခုတော့အမေတို့နင်းနေတာကတိုက်တာအိုးအိမ်ရင်ပြီးအပြည့်အစုံနဲ့ဖုံးကြီးရောင်းမှပဲကတ်နေကြတယ်သားရေသူကစွညံကွညံမှသားရတယ်လေမနောက်နဲ့လို့အမေအခုလိုလူရတဲ့စားပေးလိုက်ရလို့အမေကတော့ဖေလို့မှမထင်ပါနဲ့သားရဲ့ဘယ်လိုမှမထင်ပါနဲ့ဘာဖေလို့မှမထင်ပါနဲ့တော့ဘယ်လိုမှမထင်ပါနဲ့ဒီလိုပြောတာဘယ်နဲ့ဖေလို့မှမထင်ပါနဲ့တော့ဟာမျက်မှန်ကြီးတက်လိုက်လို့ဝါသွားတာမျက်မှန်တက်တော့ဖလားဝါတော့မျက်မှန်ကြီးတက်လိုက်တော့အစိုးတော်တွေပဲဝါခြင်းတော်လို့လို့ဟာမင်းသမီးလေးတွေပဲဝါခြင်းတော်လို့လို့အဖမင်းသမီးတွေကဝါလို့မရဘူးဟာလေတော့အရွက်ကြီးအကျိုးကမှမြုံကောင်းတာဟာမကုံမှုသူဟာအဲ့ဒါမပြောနဲ့ဘာရယ်စာပြီးအောင်ဖတ်ပါဘယ်လိုမှမထင်မှနဲ့သားရယ်တဲ့အခုတဲ့မင်းအဖေလီအနာပေါက်လို့ရစ်ပတ်တာကွာမင်းအဖေလည်းအနာပေါက်လို့လေပါဘုံကြီးကြောင်းထွက်ဆိုတော့တီလီရက်တာပြီးအောင်ဖတ်ရလေကွာဘယ်လိုလဲဩဗျာတို့ရတော့ဘုံကြီးကြောင်းမှနေခဲ့ရတာဆိုတော့တိတယ်ဆရာတော်ဘုရားတွေလည်းမိန်ပီးသားလညတ်တာဝတ်စံနှလုံးပေါင်းလီးလို့ထွားတာတဲ့ဘယ်နေရာကြားဘူးတော့ဟောဗျာတရားဟောတဲ့ထဲမှာကိုပါတယ်လေဘယ်နေရာတော့ငင်းကွန်းဆရာတော်ဘုရားကြီးကိုဟောတာတော့ဒုတိယပိနှစ်ကြိမ်မြောက်လီးတတိယပိသုံးကြိမ်မြောက်လီးဟဲ့မဲ့အဘကျွန်တော်တို့ခစ်လူပဲဖတ်ပေးခစ်လူငယ်တွေကိုခစ်လူငယ်လူပဲဖတ်ပေးကျွန်တော်တို့ခစ်လူပဲဖတ်ပေးဥဒမာတီလီရက်တာမပြင်းရိုက်မှာနော်ခိုင်းပါတော့ဖတ်ပါကျွန်တော်တွားလျှောက်လိုက်မယ်ဗျာမင်းအဖေလီလဲလဲမင်းအဖေလဲအနာပေါက်လို့တဲ့ဘယ်ဘက်လက်မောင်းမှာဟုတ်ပါအဲ့ဒီအနာစေးကူဖို့တဲ့မိညီမလေးတောင်အခုဖာခံလိုက်သွားပြီဖာခံလိုက်တယ်ဘာလို့ဖာခံလိုက်ရမှာတော့ဖာကံကိုလိုက်သွားတယ်ဝါသွားလို့ဝါသွားလို့တညာလုံးကိုဝါဝါနိုင်လို့နဲ့မပူနဲ့တော့သားတဲ့ကိုလာဆယ်လားလောက်နေပြီးရင်ကိုဝင်ကြီးနဲ့ပြန်လာခဲ့မယ်အိမ်သားလေးကကိုဝင်းကြီးနဲ့ပြန်လာမယ်။တော်မင်းသွားတော့တော့ဒီပိုးတော့ငါရှင်းနိုင်မယ်သွား။ဟိုအဘဝါသွားလို့တော့မဝါ။ဝါကြင်မဝါကြင်ကျွန်တော်တို့ကခင်သချင်းဆိုတော့မှဘာပြန်မင်းပြန်မှာဘာရေအဘကျော်တီဝုတ်ရှိလို့တော့ပါ။ဟာ။အဘတော့ရွယ်ရီကတေလာလဲ15မိနစ်ပဲလူလေးရဲ့။တိလိုက်လား။မေးထားတာပေါ့ဟာလားတော့မင်း။မနောက်ပါနဲ့ဘာရေဘာလို့မတော့ကဲ။အာလုံးပဲလူလေးရေရုံနံရုံနံရုံနံ။မတိလို့မေးတာတော့ဘာ။ရုံနံဆိုတော့ဘာတော့။ရုံတဲ့ကောင်နေနန်းနာပေါ့ကွာ။ဟုတ်လေရုံနဲ့နှစ်ပါးသင်္ခါရဒီလိုမေးတာဒါကြောင့်ဥတုမင်္ဂလာဒေဥစီရတော်ကဟောခဲ့တယ်မဟုတ်လားဥတုမင်္ဂလာဘယ်လိုဟောတော့ပါဇက်ကြီးနဲ့ဟောတာပေါ့မြင်ဘူးလားမင်းဒီဦးတဲ့ဟောတယ်မြင်ဘူးတယ်လေအဲ့ဒါပါမြင့်တာရှင်အရှင်ဇဝနာကိုတော်မြတ်ကတောင်သူကိုယ်တိုင်ပြသွားတယ်မဟုတ်လားမြင့်တာရှင်အရှင်ဇဝနာဘယ်လိုပြတော့ဟောလူထွက်ပြီးမိမယူပြသွားတယ်လေအဲ့ကိုတော်ကအဲကောင်းမလားလားရှိတယ်မှာဗျာ။ဟောပြောလို့လားပြောတာဘာကအလူပွဲတိုင်းတရားပွဲတိုင်းဆိုရင်ဘာကရှည်ဆုံးကထိတ်ဆုံးကရောက်တယ်လူ။တရားနာဘော။စက်ပြမဝေတယ်ဆိုလို့။ညာခုမှငက်ကြီးကြတရားနာမှာခုမှသိတာနော်။နောက်ကြရင်ကုံနာနဲ့ညားမှာကြောက်လို့ဥအောင်ပြေးထားတာရအောင်လို့။အဖအဖကိုပြန်ကြည့်တယ်မပြန်ကြည့်နေကျွန်တော်လည်းမပြောတော့ဘူးကဲ။ပြိတ္တတော့နောက်ကကောင်းမလေးခတိရင်းဆိုခဲ့ပဲ။ရှည်ရှည်ကောင်းမလေးလာတိုင်းဟုတ်ကဲ့။ဒီဘိုးတော်နဲ့ပြောကြည့်မပြောကြည့်နေခတိရင်းဆိုရအောင်။ရှည်ဟာမင်းတို့ဆိုတော့လေးလားမဟုတ်လေမိုင်းဒေဟာဒီဘိုးတော့မပြန်ဘူးဗျာအခုတည်းရက်စတဲ့ဟိဘသွားနေလဲခုတ်ပြုံမဖြစ်ဖြစ်လို့ဒါနဲ့သမီးရှင်းပါဟောဘာလို့ငငယ်တော့ငါသမီးလေးကဘယ်နေရောက်လာတော့သမီးဟာမွေးကမမွေးသေးဘူးဘာလို့ငငယ်တော့မမွေးသေးဘူးပါမမွေးသေးလို့မွေးများမွေးရင်ညီလေးကန်ဆိုးတဲ့ထဲတော့ပါအောင်ပါလားဟောပါဟင်ဘာလို့မပြောဒ
Tane ho tamili ye name ga balu kho ba da le phaya. Ha ha gaye ri ji kou no ba. Ha kaung ma le de ja yu ti da lu a kwe. Ko phaya ji de da ne sa ka jo da bu ro ba. Ho tamili designer ma ba lut le. A so ro ba. Ya ji ba law ya. 2000 kwe ya ba le. He myaw la he. Ma lu ton so taung da de tane kong lo ma 2500 3000 law ya da kwe 2000. Mo a lu ma byaw ne. Chano sign ne ma khit te chin sun yo 2000 kwe pe tha da parit tat do. Bwe ya pinya dat ma do 2000 kwe pe de. ခေပညာတကြီးလားဟုတ်တယ်ဟာခေပညာတနဲ့ဆိုင်ရင်တညာလုံးမှာ2000ကျော်ကြတော့နည်းတာပေါ့ဟိုသမီးဟိုနိုင်ဘိုင်းလေးနဲ့ပတ်ဆက်တွေအများကြီးရမယ်အလုပ်ကလေးမလုပ်ချင်ဘူးလားဘာဘာလေးယူသွဲနေရတော့နိုင်ဝက်လောက်ကလေးပဲဘာလေးယူသွဲနေရတော့ဘာကြတာဖိုးတော့အဲဖိုးကျူသေတော့မှာဘာကြတာအကောင်းပြောတကယ်အင်္ဂလိပ်စာတတ်ရင်ဘာမြန်မာစကားပြောမယ်ဟုတ်သမီးကအင်္ဂလိပ်လိုပြောနိုင်မလားဟုတ်ကဲ့မဟုတ်ဒီမှာဘာရှိရနေဗမာစကားကိုပြည့်တက်ရှိမှကြိုက်တာပြောလိုက်နောက်ကအင်္ဂလိပ်လိုတောက်တောက်တောက်နဲ့လိုက်ပြောလိမ့်မယ်ကအဲ့ဒါဆိုပြောပြောရွှေကြီးရွှေကြီးမရွေးနေနော်ဟုတ်တယ်လားအင်္ဂလိပ်လိုလိုက်ပြောရွှေကြီးရွှေကြီးအင်္ဂလိပ်လိုပြောပါဆုံးအဲငါဗုဒ္ဓဟူးနာနဲ့ထိုးပြင်မှာဘာလဲဗုဒ္ဓဟူးနာလက်သီးနဲ့ဗုဒ္ဓဟူးနာလက်သီးဖြစ်သွားလို့တော်ပြီတဲ့ဗျာအင်္ဂလိပ်လိုလိုက်ပြောပါဆိုမြန်မာလိုလိုက်ပြောရွှေကြီးရွှေကြီးအဲငါရွယ်နာငါမနာတဲ့ဟာနဲ့ထိုးပြန်မှာဟာတို့မျက်စောင်းအဘအဘကူနားမရှင်းနေလားမြန်မာလိုရောအင်္ဂလိပ်လိုရောရွှေကြီးဆိုရွှေကြီးပဲပြောရတယ်ကျန်တာမေးလေဘာမှမသိတာကွယ်ခွန်းလောက်ကဲကျန်တာမေးအတွတ်မတတ်တော့ဟိုမမမမမမင်းတို့အမေကဲအောင်ပြောရွှေကြီးရွှေကြီးနှကောင်းနုနုနှကောင်းအင်္ဂလိပ်လိုနုနှကောင်းနုနုဟုတ်တယ်လို့နုလက်ဖက်ကြီးတီလက်ဖက်ကြီးတီနှာခေါင်းလက်ဖက်ကြီးနုတီနုတီနုတီဟာနုတီနှာခေါင်းလက်ဖက်ကြီးနုတီဟုတ်တယ်အဲနွားကောင်းနွားကောင်းဘောနော်အဲနွားကောင်းနှာခေါင်းလက်ဖက်ကြီးနွားနုတီကောင်းနုတီကောင်းနုတီကောင်းဟာဟာအင်္ဂလိပ်စာလွေးဝါလေးဟာအင်္ဂလိပ်စာနုတီကောင်းအာအဲချွေးနှခေါင်းလက်ဖက်ရင်နော်ချွေးနုတီကောင်းချွေးနုတီကောင်းချွေးနုတီကောင်းခရင်ရင်သည်တုံမတူဟမ်ခရင်သည်တုံမတူတုံမတူဟုတ်ကဲ့အဲ့ဆိုချွေးနှခေါင်းလက်ဖက်ရင်နော်ခရင်ရင်သည်ချွေးနုတီကောင်းတုံမတူဟာဒါတော့ဘာလဲဘယ်သိမှာဆုံးမဲ့တဲ့ပုံတော့ဆိုမယ်အဲ့တော့ကျွန်တော်ဆုံးမတော့နောက်ကကောင်းမလေးနဲ့တွေ့မှာပါကျွန်တော်နဲ့ကောင်းမလေးနဲ့တွေ့ဆုံးမဲ့ပြိတဲ့တချင်းလေပြိတဲ့တီးလောက်ပါတယ်ခုကိခက်ကောင်းသမီးတွေပေါ်ကအသားတော့အကောင်းမြာရီးပြရသေးတယ်လန့်ထားကွာလာရချင်းစက်ရအောင်ပနမချင်းစက်ရမှာညနာမြင်ပြီးကိုလက်နေလဲကွာဟောဒီမိုင်လိုလေးရစုံမမင်းနာတယ်ဗျာလေမိုင်လိုရဲ့ရွှေရည်လေးဆိုတာခမရကျွန်တော်ရင်ကြည့်အောင်မရောတော့ကောင်းပါလိမ့်မယ်လေဟုတ်ကဲ့ဟောဒီမင်္ဂလာနှစ်ပတ်မှာတော့အတုံနှွဲလို့ကအိုးမမဖလှယ်တာလားအချင်းဆုံးလို့ဘာလို့တာတော့မေးတာဟောဗျာမင်းသားဝတ်စုံကြီးဝတ်စုံအောင်တော့တချင်းစုံမလို့ကမလို့ဘောဗျာတကယ်ခတ်တယ်လို့လည်းမေးတာခတ်တယ်ပါလေဗျာခတ်တယ်တဲ့ဆိုပြိတ္တရှင်ဘယုတ်ဒုက္ခလောက်ရောပြိတ္တမအောင်မေးနဲ့ကျွန်တော်ကလည်းလည်းရနေကောက်ထူမှာအဲ့တော့မင်းသားယာခတ်တယ်တဲ့ဆိုကျွန်တော်ပြောကျွန်တော်တိပေးမယ်ဘယ်သူတချင်းစုံပါတော့ပြောကျွန်တော်ဆုံးမဲ့တချင်းကဥစိတ်ကလေးတချင်းကျွန်တော်ဆုံးမယ်ဗျာဟုတ်မျက်နှာလဲလဲအောင်ပြောဟောဗျာမျက်နှာလဲလဲအောင်ပြောနေထားတဲ့တဏ္ဍာကကိုရှင်လိမ့်ထားတာအဲ့ဒါကိုသိတယ်လေပြိတ္တပြရှာလေးကြည့်အောင်ဗျာနှာခမ်းပေါ်ကြတဲ့ထုံးနေတိတ်ထားပြီးတော့နှာခမ်းနေတဲ့ဘေးရောက်နေတယ်ဘာလို့တော့လဲဟောဗျာသူများကြီးလို့နှာခမ်းနေအတွင်းနဲ့ဆိုရင်မမြင်မှကြလို့မြင်နေနေအောင်ကျွန်တော်ကွန်းလာတာနှခမ်းဒီဘုကိုတပွဲတပွဲနင်းမှာဘုကုတ်ကုန်လာနော်ကဲမတော်ပြင်းမင်းလားဟာစုမကဥစိန်ကလုံးတစ်ချင်းဟုတ်ကဲ့တကယ်ရတယ်နော်ရပါတယ်ကဲပရိသတ်ဥစိန်ကလုံးတစ်ချင်းနဲ့ဟုတ်မို့နားထောင်ကြည့်ရကဲရမတော်စိုးထားဗျာပရိသတ်ဟာတော့ဥစိန်ကလုံးကစကားထစ်တယ်ဟောဘယ်လိုလုံးကစကားထစ်တယ်ပရိသတ်တန့်ဆိုလို့မရဘူးဘယ်လိုလဲဒါပေမဲ့ပရိသတ်မသိတာဘူးနော်သူဆိုတာချစ်စရာကောင်းတယ်ကကတရမတော်ကကကရမတော်ဟာရတယ်ရတယ်ဆိုတာကဲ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 က
မဖဲဘာလို့ဆိုတော့ကြားတယ်မြင်လားဟဲ့တခြားလေးဆိုလိုက်ကဲကဲကဲမတူနေလေတကယ်လို့ဘယ်လိုလဲတော့ဟောဟောဟောကြာပြီမဖဲမရလာတဲ့လားမတူချစ်တိဖိုးတော့ဘယ်လိုမရလာတဲ့လားမတူချစ်တိဖိုးတော့ဘယ်လိုညမချောင်းသိင်းကြလိုက်ရမလားယင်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 မပြင်းတော့မေးလောက်ဖေးရေးရေးတော့တယ်ရေးရေးတော့တယ်ဆိုရတော့ပြီးသွားပြီပြိတ္တဥစေကရုတချင်တကယ်ဆိုသွားတာဟုတ်ကဲ့အဲ့ဒီမင်းသားကြီးအမေအကလေးကြည့်ရကြည့်မယ်တက်ရတယ်နော်ကတ်ရပါလေအကကျဲတဲ့ပုဂ္ဂိုလ်များတော့ကမင်းသားကြည့်ပါအတိကျဲတဲ့ပုဂ္ဂိုလ်များကျွန်တော်ဒီနားထောက်မှာနှစ်မျိုးခံစားကြည့်ပါဟုတ်ကဲ့ဆင်းရဲတဲ့ကောင်တော့ကမင်းသားကနေကြည့်ပါဟာလို့လို့မင်းနဲ့ဘာလို့လို့ဟာတော့ကျွန်တော်ကတီးတာရက်ထားလို့ရှိတယ်ဘာလို့စွတ်တာနေတာလို့မကသေးဘူးလားဟုတ်ကဲ့ကျွန်တော်အတိနဲ့ကတ်တယ်ရောကမပြိတ္တကသဘောကျမှာပေါ့မင်းသားနဲ့ဟုတ်ပြီဟုတ်ပြီပြတ်လို့ကဲ့ဟာဟာကဲ့မင်းသားကလည်းမတူဘူးဗျ။ဘာနဲ့တူနေ။တဖြည်းဖြည်းနဲ့ဟိုရှိမှချိဖို့ပြီးလို့နောက်ပြန်ဆုတ်တယ်လူလည်းတူနေတာ။အာရှင်မင်းသားလို့ခိုင်ခိုင်ညာညာကြီးကနေတာ။မင်းသား။ဟဲ့ရ။ရှင်ပြိတ္တကထင်းကြီးပြီးတော့ဂရေနီတခြားပြင်းနေတာ။မင်းသားတဏ္ဍခါသဘောကြပြီးလောက်နေကြ။ဒီမင်းသားကို။ဟုတ်ကဲ့။ဒီမင်းသားကို။ဒီမင်းသားကို။တမင်းသား။ဟဲ့ရ။အတိလေးပြန်စားလိုက်အောင်။ဟုတ်ပြီ။ကျေးဇူးရှင်ပြိတ္တတို့တခြားနောက်တော့ကြည့်ပါခင်ဗျာ။မနာလို့အပိတတော့ဒီကြဒီကြပြန်ကြတယ်ဖလိုင်နမဘုရားစိတ်ဆင်းရဲမှာအဲ့ဒါတွေပါပဲဘာလို့တို့ကပ်ပြီးပြန်မလာပြန်တော့ဒီဘာလို့လာတယ်ဟုတ်ကဲ့အလီတွဲဦးမယ်လေအာမျက်နှာနဲ့မလိုက်တာအလီတွေလေသူ့ကိုသူအလီတွဲဦးမှာဟုတ်ကဲ့ဘသူလက်တွဲမှာဘသူခေါ်နေရတော့ဟောဗျာမင်းသမီးခေါ်နေတာလေမင်းသမီးကဘာလို့မှာတော့ဟုတ်ကဲ့ဟောဗျာကျွန်တော်မှာမင်းသမီးပါတယ်မင်းသမီးဟုတ်ကဲ့แม่มินเนี่ยดูดูฉันน่ะแม่นี่อ่ะแม่อ๋องบละนี่อู้เสกโนเนี่ยเป็ดแกแม่อ๋องบละแม่อ๋องบละแม่อ๋องบละเนี่ยแม่ละเนี่ยบาลุมาเนาะชี้ยินซึกกวยตุ้มมองแม่กะยินเสลุมาดูดิอ่ะติเมเสียงว่าเป็ดๆๆเสียงเยรชิดาเมเนี่ยล่ะเนี่ยอกอุตุกะแจ่ไอ้ตาดิชี้ยินซึกกวยตุ้มมองแม่กะยินเสลุบละเนี่ยส่งติเมโอลี่ว่าเป็ดๆๆပြန်မနေဦးမယ်နော်အဲ့လားမေဘလားပြင်းပြင်းမေဘလားမေဘလားချစ်ချင်းမေဘလားပြင်းပြင်းမေဘလားမေဘလားချစ်ချင်းမေတွေ့တွေ့တော့ပြန်ချအောင်စေရတော့ပြင်းမမေဘလိုင်းနမလာဘလားလာသေးဦးတက်တက်လို့မလာသေးရအောင်ဘာလို့ရောကျွန်တော်ပြောရတယ်ပြိတ္တတက်လို့မလာသေးရဘာလို့ရောမဟုတ်ကျွန်တော်မနှွင့်နေပြဆောင်းမြကောင်မလုပ်နေရိုးရိုးပြောပြိတ္တတို့မင်းသမီးမေအောင်မလားသိမှန်းသာကြည့်တယ်ကြည့်တာ तू ထွက်တော့မယ်ဆိုရင်မင်းသားကိုပြိတ္တကကဘလောက်ခေါ်ကိုမထွက်ဘူးဟုတ်ကဲ့ဆိုင်းရတန်ပြောင်းပေးရဘယ်လိုပြောမင်းသမီးမေအောင်မလားထွက်မယ်ဆိုရင်ပြိတ္တကျွန်တော်ဆိုင်းဒီတန်ပြောင်းရတာဘယ်တန်တော့ဟေးဘယ်Sorry. Hello, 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 Chibuya. Ha, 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 ha. Mamiya. Palayinama. Si, si. Adano, Javi. Yola. Okay. Papi, Yola. Yeah. What, no? Okay. Yako, Larin. Ha, Pomana. Palayinama.
င်တော်ကြီးထူတာကြီးရလေဟုတ်မျက်နှာမျက်နှာကြည့်ပြီးကလေးမလားမလန့်နေပုံရတယ်အာဒီလောက်လာတဲ့မြခွက်ကိုအာပြန်ခေါ်ပါရအောင်ခေါ်ခေါ်အောင်မလားတွဲမှဆိုခေါ်ဘလိုင်နမရှင်ရှင်မင်းသမီးရလေသမီးရတဲ့လူလည်းမကြည့်သေးဘူးယာမရှိပါနဲ့ကွာအိုနေရဟာစီစီရကွာအဲ့တော့အာမင်းသမီးရလဲသွားပဲနေရတယ်နော်ဖဲလဲကြောင်ဖဲလဲကြောင်တော့ကြမင်းသမီးတက်နေပြီလို့ဝယူပြန်နေအောင်မယ်ဟာအဲ့ဒီချောင်းတော့မမြင်ဘူးလို့ကွာအချောင်းအသေးအမမမဟောတဲအလုံးမဒီဖင်လီလန်ပြစ်ပါတဲ့ကြဲတွေစီဖြစ်ပါကိုကိုကလာသားများနော်哦တယောက်တည်းယူတော့မလို့အာဟောစင်ခေါ်နေတာဗျာနော်ဘာလို့တာတော့ဗျာဘာလို့နေတာလဲဆွမ်းနာအိုက်ဘာလို့နေတာတော့မေးတော့အိုက်နေလူလားဖြစ်နေမင်းသမီးကမလို့လေမကတော့ဆိုင်ကိုမတိရသေးဘူးဟောယောက်ျားမင်းသမီးကြီးမေအောင်မလားလေရှင်းတော့မြန်မာမင်းကလေးတွေရာဟိရိယတပအရှက်ကြောက်တရားတွေကြီးကြတော့မင်းကလေးတွေမှာကရတော့မင်းသမီးမရှိဘူးအဲ့ဒီတော့မင်းသမီးမရှိလို့ဆိုပြီးမင်းသားကြီးကူအောင်မလားကြီးကမင်းသမီးလေးလို့ဝတ်စားပြီးမင်းသားကြီးဥစဉ်ကရုံးနဲ့နှစ်ပါးပါးတွေကရင်နဲ့နာမည်ကြီးခဲ့တယ်ယောက်ျားမင်းသမီးကြီးမေအောင်ဗလားဆိုတာဒါပဲကဲမဟုတ်ပါဘူးမင်းသမီးရှင်ဝတ်စားထားတာတော့သဘောကျတယ်ပုံစံကြီးတော့သဘောကျတယ်အင်းဒါပေမဲ့အပန်းနှောက်ထောင်ကြီးအောင်မေအောင်ဗလားတခြင်းဆိုမှဆိုရင်မေအောင်ဗလားလို့မင်းကလေးတန်လေးနဲ့ဆိုပေးပါမင်းကလေးတန်လေးနဲ့တူတော့တစ်ထက်တည်းပြောင်းဆိုမယ်နော်ဆမဟေးတူပြောတယ်ကိုစောင်းနဲ့ကိုတည်းပင်နေတာဟိုကျွန်တော်ရေကြောင်မကျွေးနဲ့ကျွန်တော်မစားတတ်ဘူးနောက်ကွက်ကိုကောင်းအောင်ဆိုပေးပါကောင်းမလေးတန်နဲ့အဝေးရနေကြင်ကောင်းမလေးလေးဆိုနေတယ်လို့ထင်အောင်ဆိုမယ်နော်လာလာပြောတာတော့ကိုတောင်းနေပေါ်တည်းပြင်းနေတာပါဆုံးမစိတ်ပြတ်တာကြိုးပုံတော့မနော်တကယ်ဆုံးဟေးအမလီတောင်းချီလာမနောက်ကဆုံးနေတဲ့အတိုင်းပဲနော်ကလုံးစိတ်ရင်လာလာခင်မလာကိုပြတ်သွားနေတာဟိုးတာချံနားနေမှာမီမဝရုတည်းကလဲကူမအောင်မယ်နောက်ကဆန်သားနေနားထောင်ဟိုအဲ့လှမ်းနိုင်မူမောင်ကြီးရေတော့မလှမ်းနိုင်ဘူးလေမလှမ်းနိုင်တဲ့အမူအရာလေးလားမလှမ်းနိုင်မူတဲ့လုံးပါပေါ့ဒါမျိုးလေးလေဘယ်လိုလဲအာပရိသတ်မြက်ခွက်နဲ့ကြည့်အောင်မယ်မြက်ခွက်နဲ့တော့ကြည့်ပါအဲ့ဘာဖြစ်တာမလှမ်းနိုင်တာလေလက်လန်းစရာကွာဘာလို့မလှမ်းနိုင်တာတော့ချင်းနဲ့ပြောမယ်တော့မရအောင်မလှမ်းလို့ဟုတ်ပြီချင်းယောချင်းယောပုံစံတော့သဘောကျတယ်နော်ပုံစံတော့သဘောကျတယ်ဒါပေမဲ့အကကြည့်ရအောင်ဟမ်အကကြည့်ရအောင်အကဟုတ်တယ်ရှင်းမင်းသမီးလေးလိုပဲကဟမ်ရှင်းမင်းသမီးလေးလိုပဲကသိကြလားရှင်းဆိုင်စရာလိုတိတိပဲမိုက်ချနော်
三级的呀。ကလနာကောက်မပီးရတဲ့ကိုဒီနေ့ကတီးရမယ်ဘာတော်မရှိဘူးနော်ကျင်းတတ်ပြီလားမင်းသမီးလေးမိုးတောင်တော့မာတိထုတ်နေတာတော့ဩမိတ်ကပစ္စည်းကသူ့ရတယ်သူပါပြီးသားပြန်နော်ဩနေရာတရားပြန်သွားတာမိတ်ကပေါက်ရလို့တဲရမလို့တော့ဟန်ကြဒုတ်တက်သွားတယ်ကဲအဲ့တော့ကမလေးကျင်းတတ်ပြီလားမကျင်းတတ်သေးဘူးမကျင်းတတ်တော့ဘာလို့မတော့မကျင်းတတ်သေးဘူးဘာလို့မတော့ကိုကိုကလုံးနဲ့နပါသွားတဲ့ကောင်မာလေစေကိုဒီအိကွာလူလာပြီးတော့ကျိုးကျိုးလေးပြောတော့ပါကျိုးကျိုးလေးပြောပါကိုကကရုံးနဲ့နံပါတ်သားလေးကောင်းမှာမဟုတ်ဘူးဒီမဲ့အဲ့ဒါနားယူစိန်ကရုံးမဟုတ်ဒီလိုရှိတယ်နင်းရတယ်ကကြင်တော့ဟိုကကြင်ပါတယ်လားသူကကြင်လောင်ချွဲနေပြီးမှခေါ်မှာပေါ့မူရင်ကြဲရကြဲငါချစ်တယ်ဆူမူရင်ကြဲရကြဲငါချစ်တယ်ဆူပြန်ကျွေးမှချစ်တယ်မမမရတယ်ဘောအဲ့တော့ရတယ်တဘောပေါက်ပြီသူပြောတဲ့တဲ့ပြောပြိတ္တတို့မင်းကလေးတွေနှွဲ့ရောက်ကြလိမ့်ရဘူးမသူကြိုက်ငါပြောတာအဲ့တော့မင်းသားလာကြည့်အောင်နှွဲ့ခေါ်မယ်ပေါ့အတန်လေးနဲ့ချွဲနှွဲ့ခေါ်လိုက်ခေါ်ကြည့်စမ်းမာဒီတန်နေတယ်ကြည့်ပါဦးဘာအာမင်းသားလေးပြကြည့်ဦးပြရွှေစီရကောင်းဘူးလားလူမမသိကြက်ဖာမမသိခေါ်အမောက်ကရှေ့ရောက်ရှင်ကျင်တူတူမူပြီးရဆိုတဲ့ကောင်းမင်းပြနော်မားဟေးဘာအဲ့လောက်ကြည့်ပြရထောက်နေတာနင်းလက်ကောက်ကိုလာတော့မှလာပြီးဆွမ်းတာနင်းထမိတ်ကလနာကိုဘယ်နှခါထမမသိဘူးနင်းဟာထမိတ်ကလနာတွေလုံးခံနေတယ်ညာတော့မေကလနာတော့သူကတော့ဒါတော့သူ့မူရင်အော်ရှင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 ်မလုံးလိုက်ထားလဲလွမ်းဟင်ရှင်ရှင်ရှင်မလုံးလိုက်ထားလဲလွမ်းဟင်ရှင်ရှင်ရှင်မလုံးလိုက်ထားလဲလွမ်းနောက်ကလူကြီးတွေမျက်စိခေါ်နေတယ်နော်နော်ဒါနေနေတွေ့ကမယ်မင်းသားနှစ်ပါးသားကလာမယ်နှစ်ပါးသားကလာကမယ်လေအဲ့မိုက်ချဟင်မိုက်ချမိုက်ချနဲ့မကြောတာပေါ့ဘူးသူ့ကိုချခိုင်းနေတယ်မိုက်ချဆွဲမနေနဲ့ဆူမလည်းမဟုတ်ဘူးကျတော့မကျတော့ဘာနှစ်ပါးတော့ကျွန်တော်တို့ဘယ်ဒိုးစစ်ကြည့်ပြမလို့ကြောအော်ဟိုပမရိကကပမရိကကပမရိကကရှေ့ရထမင်းတို့မဲမနေနဲ့နောက်တော့ဝရင်းတို့လည်းကြည့်ရောရှိတယ်ရှိတာမဲနေတာနော်ဟိုဒိုးစစ်နဲ့ကမယ်ပုံပါဂျင်းဂျင်းပေတော့တာဂျင်းဂျင်းဂျင်းပုံတာဂျင်းဂျင်းတာဂျင်းဂျင်းဟိုချိုးကုန်တော့မှာချိုးကုန်တော့မှာဟိုရပြီဟိုရပြီရပြီဟာဟာရပြီရပြီကဲပရိသတ်တို့ပရိကပမရိကနှစ်ပါးတော့တီးပြီလေးပဲတက်တက်ဂျင်းဂျင်းပေတော့တာဂျင်းဂျင်းဂျင်းဟုတ်တယ်နော်ဟိုတီးပြီလားခြေစွတ်တွေမြတ်ပေါ်တော့ပါအောင်မယ်နော်ဆင်းဆင်းရတိုင်းမင်းသားနဲ့မင်းဟမ်ဟုတ်ပြမင်းသမီးကဘာမှမဖြစ်ဘူးမင်းသမီးကဘာမှမဖြစ်ဘူးမင်းသားကဘာလို့ဖြစ်တော့အင်ကြီးတွေကိုပြုတ်ကုန်ပါကြို့အင်ကြီးတွေပြုတ်ကုန်ပြီ ice ဟာအကြီးတွေ तू ကလည်းတိုင်းအိုင်းပြန်ရင် तू ရှက်နေသေးတာအင်ကြီးတွေပြုတ်ကုန် ice မတို့တော့ပါမင်းသားအရှင်းနေလို့ရှိတယ်ကိုအဆင်ပြေလားကကနမရှင်မောင်ကြီးခေါ်ရလိုက်ပါလားလို့မောင်ကြီးခေါ်ရနှစ်ကိုဟောရနှမတော်လေးလိုက်ခဲ့မိတာကြောင့်ချီမွားတော့နူနူနေရွက်တည်းအေးကုန်ပြီလားချီမွားတော့နူနူသိကြည့်ဦးကမှာဘယ်နဲ့နေရွက်ကထအေးတော့ဟာသွေးချီလေးဦးကုန်လို့လမ်းနေတော့မောင်ကြီးရဲ့တော်လမ်းနေတော့ဘူးဆူလမ်းနေတော့ဘူးမင်းသမီးပဇက်ပေါက်ကြည့်ရတယ်ဓာတ်ချုပ်နေတယ်ဝမ်းမဖင်ကြီးကြာနာဆိုတော့ထမင်းသားပြတ်တော့မှသိကြပါတယ်နော်လောလာမလန်းနိုင်ဘူးတဲ့မလွတ်လို့မလွတ်မလန်းနိုင်ကျွန်တော်ပြန်တော့မယ်ဗျာခေါ်သွားလीမခေါ်တော့ဘူးခေါ်သွားမခေါ်ဘူးဟုတ်ကဲ့ကိုယ့်အကူခေါ်မတော့ကျွတ်ကဘာတော့မှာတော့ဒါကြီးကကဟာကကကကကကဟာကက
那那别在那堵你的呢，刚刚说吧。妈。啊，咱叫那的，别那么叫那的呢。妈。那不来就是三娘。哪都。我接的呀。冇你也冇用的，我管你呗。那完了，哥哥，谁搞？谁搞的嘛？啊，我讲。这是马来西亚。啊，没拿我把的，后面没拿南京的，没拿做多的。这是马来西亚。明达明达我让你明达明你当官的明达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 你那不是啊？隔离的多呢，苦不别的了呢。今天你你来搞呢？哎哟，我谁做多比的？我谁里多会的？俺们家做下面那路，谁里会多？谁里会在那江边把个半道，那路马路下来了。买那个都，我闽南外皮皮，闽南米外皮皮的，我阿干是那东阳外西的哥哥。哥。啊，都原来那叫那姑姑那边留下来。啊，爸，没那家的家家，没那么家的家家，啊，家东牛的脱了没有？姑娘表哪么了？皮多的，好皮；脑多的，好皮；细多的。我来，姑娘表，姑娘表。皮多，皮多，皮多么了了？我来皮多，脑多么了了？我来脑多，细多叫做。细多的嘛，细多。细多么了了？细多的嘛。啊。你这考你这多难得了，多把难的嘛，中中，阿干没了，我讲。嗯，哥哥们难得了。没了，无多阿比。考来都得了，得考全要我的哥哥嘞。你也谁考都行嘛不？得考没全，那考太少嘛。我们少把的那多。那没别忙，我谁搞不？不阿了，就好点。不好意思，我你多少红你那边的，我你那不弄不来人家的，把我们先把多的了呢。阿姐到哪？看你来哪里，去到你来哪里？看你来哪里，去到来哪里？看你来哪里，去到来哪里？我不就变了，也就这样。没兄弟还讲我们表呢，把皮端来都没你了。那亲人那表没呢？哎，把表把表把表表把皮端来都。
ောက်စားတွေလွတ်ကုန်တော့မှာ